cú sốc nào thì số nô mà miễn trả lại COVID-19 yoga kia cho nhiều tài democracy phải cho anh đi party ở mà lâu chưa hạ trộm nhiều này trên địa bàn Mutibi lúa số này mới xuất siêu lâu xa mua được khét đã giật thả lại bao vi Manila sáng ngày bắc ngô này ARI sa để tài này bên này rồi các nhiều này chưa mà anh đi ở mà lâu này nên này trôi ở tập hợp sân này mới xuất siêu lâu xa mua được khét đã giật thả lại đó bá ok mình nghe tay lại đó bá ဒါပါတီဘူကတရရညွန်ချတာမဟုတ်ပဲဒေတာချင်းနေပေါ်မူတီဘီအမတ်လောင်းနေအနေနဲ့သူတို့အစီအစဉ်နဲ့သူတို့ခိတ္တရန်နာထတာဖြစ်တယ်လို့ NRD ရဲ့ဘူပြန်ချာရေးကော်မတီအတွင်းမှုကပြောပါတယ်ဒါကတော့ဒီလိုပြသူ့ဒေတာရဲ့ဟိုကိစ္စဖြစ်ပါလိမ့်မယ်เนาะဘူကတော့အဲ့လိုအသေးစိတ်ညွန်ချနေမှာမဟုတ်ပါเนาะဟုတ်ပါဘူးသူတော့လည်းသူ့ဒေတာမှာသိပြီးတော့ဖြူရည်ချင်းမှုအကဲကဲကြည့်နေတဲ့ကမှတော့ဒါသူပါသူတို့စီဝါပေါ့လေတို့အစီအစဉ်နဲ့တို့ဟိုခက်တာပေါ့လေရန်နာတာမျိုးဖြစ်နိုင်ပါလေပြီးခဲ့တဲ့နေ့ကတည်းကလူအုပ်စုနဲ့မဲဆွယ်စီအောင်ရေးလှူရှာမှုတွေရန်နာထားတဲ့ဘကိုးတိုင်းဥပ္ဖုံမျိုးနယ်ကပြည်သူ့လွတ်တော်အမတ်လောင်ကတော့လက်ရှိမှာလူနည်းနည်းနဲ့ပါတီအမတ်စိတ်တွေလိုက်ကတ်တဲ့လှူရှာမှုတွေပဲလှူဆောင်နေတယ်လို့ဆိုပါရတယ်ကိုဗစ်ကာလမဲဆွယ်စည်းရုံးရမှာအခက်အခဲတွေရှိတဲ့အတွက်လာမယ့်နိုဝင်ဘာလ10ရက်နေ့မှာကျင်းပဖို့ရှိနေတဲ့ရွေးကောက်ပွဲကိုရွှေ့ဆိုင်းမှုနိုင်ငံရေးပါတီတချို့ကတော့တောင်းဆိုနေကြပါတယ်ရွေးကောက်ပွဲကျင်းပမဲ့ရက်ကိုနောက်ဆုတ်ဖို့လက်တလောတောင်းဆိုနေတဲ့ပါတီတွေကတော့ပြည်သူ့ရှေ့ဆောင်ပါတီပြည်သူ့ပါတီလူပေါင်းသစ်ဒီမိုကရက်တစ်ပါတီနဲ့ညီညွတ်သောတိုင်းရင်းသားလူမျိုးများဒီမိုကရေစီပါတီတို့ဖြစ်ကြပါတယ်ဒီချင်းတွေနဲ့ပတ်သက်ပြီးပြည်တော်စုရွေးကောက်ပွဲကော်မရှင်ကတာဝန်ရှိသူတချို့ကိုမေးမြန်းဖို့ဆက်သွယ်ခဲ့ပေမဲ့အဆက်အသွယ်မရခဲ့ပါဘူးမြို့နိုင်ငံမှာ COVID-19 ရောဂါဖြစ်ပွားမှုဆက်လက်မြင့်တက်နေပြီးစက်တင်ဘာလ15ရက်နေ့အထိကျန်းမာရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရအတည်ပြုလူနာ3,100ကျော်ရှိပြီးသေဆုံးသူ32ဦးအထိရှိပါတယ်ခင်ဗျာ